မေးလည်းပျော်နေရဟုတ်ဟိုကျွန်တော်ထက်ဒီကျွန်တော်မေကိုပို့ပြီးချစ်ကြတာများတယ်လူများသားသမီးတွေကတော့ချမ်းသာကုန်ကြပြီအိမ်ကကောင်ကတော့ဘာလုပ်နေမှန်းအောင်မသိဒီနေ့ဆိုလဲစတော့ဘိတ်ဟဘိတ်တာတိုးရောင်းလိုက်တာ2000ဆိုလားမသိ2000ငါဝယ်လာတယ်တဲ့အမမင်းသားမေမင်းသားမေဆိုပြောပြောအဲ့နင်ငေါ့ဈေးဖို့ဒီနေ့စရောပို့ပေးရမယ်မြတ်ပေးရမယ်ဆိုလားအဲ့လိုဟာနာအားလိုက်နေကျမသားကလေတိုင်းကို200-300ပို့တာအခုကျမဒါတွေဝယ်ဝတ်ထားတာတွေ့လားတိုင်းမိမဂျပန်သူလေးကမရှိဝါအခဆာဒီမှာလေနီလန်းကောင်းလေးရှိတော့မှရွှေရည်နဲ့ဖြစ်သွားတယ်ဒါဒီလိုပါပဲဟိုကလေဟိုကရက်ွက်ထဲမှာဆိုကြွားနေကြတယ်ဗျာအဲ့လိုငါသားလေးကဂျပန်ရောက်သွားပြီအမှချက်ချင်းရွှေရည်နဲ့ဖြစ်သွားပြီငွေရည်နဲ့ဖြစ်သွားပြီဆိုတော့အချိန်တိုးတိုးအတွင်းတကယ်ရကြတော့အဲ့လိုနိုင်ငံသားတွားရင်ကြတော့ဒီအချိန်တူတူအတွင်းထဲရကြတော့အထေးမဖြစ်နိုင်ဘူးလေအဲ့လိုအကျွေးတွေပါပြန်ဆက်ရတာတွေရှိတယ်အရင်ပြန်ကြည့်အောင်လို့ပြန်ပြီးလောက်ရတာရှိတယ်အဲ့လိုမျိုးကြွားတဲ့လူတွေရှိတော့ကျွန်တော်ကအချိန်တူတူအတွင်းဒီလိုမျိုးချက်ချင်းချွေတွေငွေတွေနဲ့ဖြစ်သွားကြရင်တော့ဒီနီးလမ်းပဲရှိတယ်ဆိုပြီးတော့အဲ့ဟာအဖွားကြီးတယောက်ကောက်ပြီးလိုက်တဲ့ဆက်လမ်းဟိုရဲလိုက်တာပါနော်အမေကလည်းပျော်နေရဟုတ်ဒီလိုမျိုးလူတိုင်းတည့်ရလူတိုင်းချစ်ကြတာပေါ့နော်အဓိကကတော့ဟိုကျွန်တော်ထက်ဒီကျွန်တော်မေကိုပို့ပြီးချစ်ကြတာများတယ်ဟိုမိဘဆိုတော့လေဟိုဟာဒီလောက်လုံးနိုင်နေမဲ့လေလို့အဲ့လိုမထင်သားဘူးလို့ပါတော့အကောင်တော့ကလည်းအမေကိုအရင်ချီးကျူးကြတယ်အဲ့ဒါအမေကလည်းပြောတယ်ပြီးတော့အမေကလည်းဟိုအတိအကျကျွန်တော်နဲ့ short video လေးရရင်ကျွန်တော်ကနေရလာခေါ်ရဲ့လူလည်းများတယ်ဥမာကလောတို့မန်းလေးတို့တောင်ကြီးတို့အဲ့လိုမျိုးချိန်ကြရင်အမေကလည်းခီးထွက်ရတယ်ခီးထွက်တဲ့အတွက်မိဘဆိုတော့အသက်ကြီးရင်ကြောက်ခီးထွက်ချင်ကြတယ်ခီးထွက်ချင်ကြတဲ့အတွက်ခီးထွက်တော့ပျော်နေရောပြီးဟိုတယ်အကောင်းစားရည်နေရတူပေါ်မှာမနေဘူးဆိုတော့အဲ့လိုဟာ breakfast တွေဆိုရင်ဟာ buffet တွေကျွေးတာငါဆိုရင်မနက်9:00ရက်ထစားတာဟို9:00ခွဲတိတိအောင်ဖြည်းဖြည်းချင်းခွဲစားတယ်လို့ပါတော့ပေါ့နော်အဲ့လိုမျိုးအဲ့လိုမျိုးအမေကအရင်ပျော်နေတဲ့အတွက်ဟိုအဓိကတော့အမေစိတ်ချမ်းသာတဲ့အတွက်ကျွန်တော်ကလည်းဟိုစိတ်ချမ်းသာပါတယ်ဟုတ်ဈေးမစရာအခုဒီနေ့ဆိုလဲစတော့ဘိတ်ဟဘိတ်တာတိုးရောင်းလိုက်တာ2000ဆိုလားမသိ2000ငါဝယ်လာတယ်တဲ့အမမင်းသားမေမင်းသားမေဆိုပြောပြောအဲ့နင်ငေါ့ဈေးဖို့ဒီနေ့စရောပို့ပေးရမြတ်မြတ်ပေးရမယ်ဆိုအဲ့လိုဟာနော်ဟုတ်အမေပီတီတွေကိုကြည့်ပြီးတော့ဒါကိုယ်တိုင်ကလည်းဘလောက်ထိကြိုးစားရှင်နေစိတ်နေဖြစ်လဲပေါ့ဟုတ်ဖြစ်ပါတယ်ကျွန်တော်ကအစိုးရဟိုအဖေရှိတော့ဆိုအဖေရောအမေရောပြညီလေးတော့ကိုအရင်ဆုံးမိသားစုတော့ကိုအရင်ဆုံးဦးစားပေးပြီးတော့မှကျွန်တော်အခြားကိစ္စတွေကိုကျွန်တော်စဉ်းစားတာပေါ့နော်ကျွန်တော်ဘဝတော့မိသားစုကပထမဦးဆုံးပဲဆိုတော့မိသားစုအရင်ဆုံးစိတ်ချမ်းသာအောင်ထားအမေကလည်းအဲ့လိုပဲအမေကလည်းပေးဆက်တဲ့ချက်တားကလည်းပေးဆက်တဲ့ချက်အမေဟိုအမေရှိကဘာမှမလို့ခြင်းအမေပြောရင်ရပြီအမေကလည်းအဲ့လိုပဲငါသားရှိကငါဘာမှမလို့ခြင်းကိုကိုတားပြောင်းကိုရပြီဆိုတော့အချက်မျိုးဆိုတော့နှစ်ဦးနှစ်ဖက်ကပေးဆက်တဲ့အချက်ပဲဆိုတော့အဲဟောပြောကောင်းပါတယ်ဟုတ်ကျမသားလေးဆိုရင်လေဟိုတလောကဂျပန်ပို့လိုက်တာလေသိရမလားလာတိုင်းလာတိုင်းဝင်50တရာပို့ပေးတော့လေကျမအတွက်လေအဆင်ပြေတာပေါ့အဲတီကွန်းဆိုလဲကျွန်တော်တို့ဟိုးအရင်နေရပေါ့နော်အရန်လေးစားအားကြရတဲ့အမှုပညာရှင်တွေအရန်တော်တဲ့အမှုပညာရှင်တွေဆိုတော့ပြီးတော့ကျွန်တော်ကလည်းဖြည်းနဲ့ကျွန်တော်ရဲ့ဗီဒီယို quality တွေအကုန်လုံးကိုကျွန်တော်စပြီးရိုက်ခဲ့တဲ့ quality ထက်ဆိုင်နောက်ပိုင်းမှာဖြည်းကိုကဟို level ပုံမြင့်ကျင်တယ်အရေးယူသွေးပုံကောင်းကျင်တယ်ဆိုတဲ့အတွက်ဟိုတီကွန်းတို့ဘာလို့လဲဒီအရင်ခေါ်ရိုက်မယ်ပြီးတော့ဒီနောက်ပိုင်းပေါ့နော်အမှုပညာရှင်တွေအဲ့လိုမျိုးအများကြီးခေါ်ရိုက်ဖို့ရှိပါတယ်ဥမာဟိုအစမပြေတဲ့အမှုပညာရှင်တွေရှိလဲဒါတို့ကျွန်တော်ဒါတို့ဆက်တွယ်လို့ရတယ်ဆိုရင်ပေါ့နော်ကျွန်တော်အများကြီးခေါ်ရိုက်ဖို့လဲအစီအစဉ်ရှိပါတယ်ဗျအာမင်းသားကမင်းသမီးကိုမူးပြီးတော့ရှက်လူရမယ်ခံရှက်လူရမှာဆက်လုံးလားလူသားထုတ်ရမလားရှက်လူရမယ်ဆိုတော့မှတော့အစ်စ်ပဲလုံးပါဗောပါတော့ခုစတော့ဆက်လမ်းနေနေလိုက်ရှင်နေဆိုင်မျိုးရှိကအာမရှိကျွန်တော်ကဘွားကိုတကယ်အေးစစ်စစ်နဲ့ရိုးရိုးရှင်းရှင်းနဲ့အရှုပ်ရှင်းကင်းကင်းနဲ့ဥပဒေကျွန်တော်ရဲ့ background နောက်ခံအရှုပ်ရှင်းနဲ့ကြည့်ရဆိုကျွန်တော်ဟမထောင်လို့ရတယ်ကျွန်တော်ပုံမှာကျွန်တော်ရှိရင်ရှိရမရှိရင်မရှိရွှေတူဆိုရွှေတူအဲ့လိုကျွန်တော်ပုံမှန်လင်းလင်းအကုန်လုံးပြောရဲတယ်ဗျာကျွန်တော်လိန်တာဘာမှမရှိဘူးကျွန်တော်ပုံမှာနာမည်ပြက်တာတွေနာမည်အရှုပ်ရှင်းလဲကျွန်တော်ဘာမှမရှိရဲ့အတွက်ကျွန်တော်ဟမထောင်လို့ရတယ်ပြီးတော့ကျွန်တော်ဒီချိန်ထိဒီလိုနေရာရောက်လာရဆိုတော့လဲကျွန်တော်အများကြီးစူးစမ်းခဲ့ရတယ်ကျွန်တော်အခုဆိုရင်ကိုယ့်အကူလည်းဇလန်းရေးတယ်ကိုယ့်အကူလည်းတစ်ခါကြရင်အဲ့လိုမျိုးကို creation နဲ့ကိုရိုက်ရတဲ့အတွက်လူများထက်ဆိုင်ပို့ပြီးတော့ခေါင်းနဲ့အရန်စားရတယ်ပြီးတော့အရန်လည်းပို့ချိုးစားရတယ်ပေါ့နော်အဲ့လိုမျိုးကျွန်တော် step by step ပေါ့ကျွန်တော်ဒီလောကထဲမှာနေလာဆိုရင်ကျွန်တော်17နှစ်လောက်ရှိပြီဟို17နှစ်လောက်ရှိပြီเนาะကျွန်တော်အရင်တော့ကအဲတရုတ်ဆောင်ကောင်းပြည့်
ညီဝမ်းဝဲဆိုတော့တိရစ္ဆာန်ကောင်းပြည့်နောက်ကိုကျွန်တော်လိုက်တယ်အထုပ်လေးတွေထမ်းပေးပါထမ်းပေးညာတဲ့ဒီကနေပြီးတော့စပြီးတော့ကျွန်တော်ပညာကိုစယူခဲ့တယ်ပညာစယူခဲ့တဲ့နေ့ကနေပြီးတော့ကျွန်တော်ဟိုဗီဒီယိုလေးမှာနည်းနည်းပါတယ်ဒီဗီဒီယိုလေးမှာနည်းနည်းပါတယ်မော်ရယ်ရှိုးလေးတွေရှောက်တယ်ပြိုင်ပွဲလေးတွေပြိုင်တယ်ပြိုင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 ်ကနေပြီးတော့ကျွန်တော်ဒီ step by step ပဲကျွန်တော်လာခဲ့တာပေါ့နော်အဲ့တော့ကျွန်တော်အခု short video လေးရိုက်တဲ့အချိန်မှာလဲကျွန်တော်အရင်တော့ကျွန်တော်ဒီရုပ်ရှင်လောကထဲမှာနေခဲ့တဲ့အချိန်ကျွန်တော်ကိုခန်းနေတယ်ဆိုပေမဲ့ကျွန်တော်ဒီတိုင်းမနေဘူးကျွန်တော်တွားကြည့်တယ်လေ့လာတယ်အကုန်လုံးဒိုင်းတိုင်းဘယ်လိုမျိုးလုပ်လဲပြီးတော့ကိုထန်နာမည်ကြီးဝိုင်းရင်တေးဥဆောင်တွေဘာလုပ်လဲအဲ့တော့ဘာလုပ်တယ်ဆိုတာကျွန်တော်လေ့လာတယ်တင်ယူတဲ့အတွက်ကျွန်တော်အခုချိန်မှာကျွန်တော်ကိုတိုင်ကိုယ့်အကူ short video လေးရိုက်တဲ့အချိန်မှာကျွန်တော် control လုပ်နိုင်တယ်အဲ့လိုဟိုဒီတုံတန်းဆိုဒီနားလေတာအဲ့ကျေးဇူးလေးချောင်းပါဗျာဟုတ်အားလုံးကျမ်းမာကြပါစေချမ်းသာကြပါစေလို့စိတ်ချမ်းသာပြီးကိုကျမ်းမာကြပါစေလို့အားလုံး peace ကျွန်တော်ဆက်ကြောက်နေတယ်ချောင်းလို့ချောင်းလို့